မင်္ဂလာပါရှင်ကျွန်မဒီကာမှာဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့စိုက်ပျိုးရေးသမားတွေအတွက်မောလွန်ကာလဖြတ်မိုးတွေတရိပ်ထားကြဖို့မလို့သာသူတည်တည်ဝန်နိုင်တရိပ်ပေးတဲ့အကြောင်းကိုဖော်ပြပေးပါမယ်။မလို့သာသူတည်တည်ဝန်နိုင်ကတော့တောင်သူအိုးကြီးတွေအတွက်မြန်မာနိုင်ငံကအနောက်တောင်ဘက်သို့ဆုတ်ခွာတာနဲ့ပတ်သက်လို့မောလွန်ကာလဖြတ်မိုးတွေတရိပ်ထားကြဖို့နဲ့မောလွန်ကာလဖြတ်မိုးရှင်ကတတအောင်ပြင်ဆင်ထားကြဖို့လိုပြီးလို့ဆိုပါရယ်။ IMD ကအတိုင်းဆိုရင်တော့ပေါ်မှန်ဆော့ဖာရက်တွေပေါ့သူတို့စီမှာ9ရက်လောက်နောက်ကြပြီးမှစုံတယ်ကျွန်တော်တို့ကဘာကြောင့်စောနေလဲတော့မသိသေးဘူးလို့ဆိုပါရယ်မြမပြည်အလဲပိုင်းမှာနောက်တောင်မုတ်တုံလေးဆော့ခွာတာတော့သိကြပါရယ်ဒါကြောင့်မိုးလဝတနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကလည်းဖော်ပြထားပြီးဖြစ်ပါရယ်အနောက်တောင်မုတ်တုံလေးအားနေတာနဲ့အရှေ့ဘက်ကဒေပွေလိုင်းတွေစဝင်လာနေတာကမျက်မြင်ပါပဲလာမယ့်အောက်တိုဘာပထမပတ်တပတ်နှစ်ပတ်လောက်အထိအရှေ့ဘက်ကနေလေပွေလိုင်းတွေထပ်ပြီးဝင်လာနိုင်အောင်ပါအရှိမြောင်မိုးတုံလေးလည်းအားကောင်းနေအောင်မယ်ဆိုရင်တော့မိုးလွန်ကာလမိုးတွေဖြတ်မိုးတွေကတော့လှည့်ပြီးဝင်လာမယ်တဘောပါပဲလို့ဆိုပါရစေ။ဒါအပြင်အားကောင်းလာမယ်မုန်တိုင်းကြောင့်ဖြစ်ပေါ်လာတဲ့မိုးလေဝသအခြေအနေကိုဖော်ပြပေးပါမယ်။စက်တင်ဘာလ25ရက်နေ့မှာတော့ဗီယက်နမ်နိုင်ငံကမ်းခြေအနီးမှာဖြစ်ပေါ်နေတဲ့ Invest91W ကတော့လိဖိအာနေရှဝံတီတီတက်တင်း W ဖြစ်လာကြောင်းတွေ့ရပါတယ်။နေဖီအာနေရှင်ဝန်တက်တင်း W ကတော့စက်တင်ဘာလ25ရက်ညပိုင်းမှာကမ်းခြေကိုဖြတ်ကျော်ပြီးတော့အနောက်ဘက်လောက်ကမ်ဘောဒီးယားနိုင်ငံနဲ့ထိုင်းနိုင်ငံတွေကိုကုန်းတွင်းနေဖီအာနေရှင်ဝန်ဖြစ်နေဖြတ်တန်းကအရင်ပြည်နယ်မိုးပြည်နယ်တွေကနေအရှိလေဝေးလိုင်းတစ်ခုအနေနဲ့ဆက်လက်ဖြတ်ကျော်ပြီးတော့ကပ်နီပင်လယ်ပြင်ကိုလာမယ့်စက်တင်ဘာလ28ရက်နေ့မနက်9နာရီလောက်မှရောက်လာနိုင်မယ်လို့ဆိုပါတယ်။ဒါကြောင့်အားကောင်းတဲ့မုန်တိုင်းဖြစ်လာနိုင်ပါတယ်။ပြည်နိုင်ကြီးကလည်းတရားရခိုင်တော့ပါ ECNWS Cyclone Janice ချာအရာတော့အဲ့ဒီအနေဝင်လိုက်က AR တွေတိုင်းရောင်းတိုင်းတွေကိုဖြတ်တန်းပြီးတော့ဘင်္ဂလားပင်လယ်ကိုအရှေ့အနေပိုင်းကိုစက်တင်ဘာ29ရက်မနက်ပိုင်းမှာရောက်ရှိပြီးတဲ့နောက်မှာအနောက်မြောက်ဘက်ကိုဆက်လက်ရွေ့ရှားကစက်တင်ဘာလ30ရက်နေ့မှာအားကောင်းတဲ့မုန်တိုင်းတစ်လုံးဖြစ်လာမယ်လို့ကြိုတင်ခန့်မှန်းချက်တွေမှာတွေ့ရပါတယ်နောက်3ရက်ကနေ5ရက်5ရက်ကနေ10ရက်အတွင်းဖြစ်နိုင်တဲ့မိုးလေဝသအခြေအနေကတော့ TD13W ရဲ့အကျဉ်းချံတိမ်တိုက်တွေနဲ့လေပွေလိုင်းတွေဟာကပ်လီပင်လယ်ပြင်ဘက်ကိုရွေ့ရှားဝင်ရောက်တဲ့အချိန်စက်တင်ဘာလ28ရက်မနက်အစောပိုင်းကစပြီးအားကောင်းတဲ့မိုးလိုင်းတစ်လုံးဖြစ်လာခြင်းစက်တင်ဘာလကုန်အောက်တိုဘာလစံပိုင်းတွေရှမ်းပြည်နယ်၊ကယားပြည်နယ်၊သတင်းနိုင်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်ရခိုင်ပြည်နယ်ချင်းပြည်နယ်အရာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းနေပြည်တော်မကွေးတိုင်းစကိုင်းတိုင်းနဲ့မန္တလေးတိုင်းတွေမှာမိုးတက်လေပြင်းတွေကြာရောက်ပြီးမိုးများနိုင်ပါတယ်။လေပြင်းဟာတနာရီကို25မိုင်ကနေ35မိုင်တွေတိုက်ခတ်နိုင်ပါတယ်။အထက်ပါပြည်နယ်နဲ့တိုင်းတွေကတော့နောက်လာမယ့်3ရက်ကနေ5ရက်အတွင်းမှာပြင်းပြအပြင်းမိုးရေချိန်ဟာ90ကနေ260မီလီမီတာကျော်ထိမိုးရွာသွန်းနိုင်ပြီးတော့မိုးများမယ်လို့လည်းဆိုပါတယ်။တရိုင်းနိုင်တိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊အေရီတိုင်းရန်ကုန်တိုင်း၊ပဲခူးတိုင်း၊ရှမ်းပြည်နယ်အရှိနယ်၊ကယားပြည်နယ်၊မကွေးတိုင်းဒေသတချို့မှာတော့မီလီမီတာ100ကျော်ကနေ200အထိမိုးရွာသွန်းမယ်လို့ဆိုပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တွေမှာတော့မိုးရွာပေမဲ့မိုးနည်းပါမယ်။ရွာသွန်းမယ်မီလီမီတာကတော့9ရက်အတွင်းမှာ20မီလီမီတာအောက်သာရွာသွန်းမယ်လို့ဆိုပါရယ်။ပြည်နယ်ပြင်အခြေအနေဟာတီတီသက်တဲ့ရဲ့အကျဉ်းချံတိမ်တိုက်တွေနဲ့လေပွေလိုင်းကဘင်္ဂလားပင်လယ်အော်တွေရောက်သွားတဲ့အခါမှာတော့အားကောင်းလာကမွန်တိုင်းတလုံးဖြစ်လာနိုင်မှာကြောင့်မွန်တိုင်းဟာအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကမ်းခြေကိုဖြတ်ကျော်ဝင်ရောက်တဲ့အချိန်မှာမြမကန်ရတဲ့ဒေသအားလုံးကကမ်းနီးရေလုံငန်းလုပ်ွက်တွေမှာစက်တင်ဘာလ28ရက်ကနေအောက်တိုဘာလ3ရက်နေ့အထိမိုးတက်လေပြင်းတွေကြာရောက်ပြီးလှိုင်းကြီးနိုင်တဲ့အခြေအနေတွေဖြစ်ပေါ်နိုင်မယ်လို့ဆိုပါရယ်မိုးတက်လေပြင်းတွေဟာလေတိုင်လုံးတစ်နာရီကိုမိုင်30ကနေ40ဒီတိုက်ခတ်နိုင်ပြီးလှိုင်းမြင့်ဟာ9ပေကနေ10ပေထိရှိနိုင်ကြောင်းတွေ့ရတာကြောင့်နာမည်စက်တင်ဘာ28ရက်ကနေအောက်တိုဘာလ3ရက်နေ့အထိပြည်နယ်ပြင်ရေလုံသားတွေအချိုးသတိပြုရမယ့်ကာလဖြစ်တယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ25ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အရှေ့မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတွေမှာမုတ်တုံတွေအားတင်းတင်းကနေအားကောင်းနေပြီးကြံဘင်္ဂလားပင်လယ်အုံမှာမုတ်တုံတွေအားတင်းတင်းရှိပါမယ်။ထူးခြားတဲ့အခြေအနေကဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တန်းထွာချက်တွေရတော့တောင်ထရုပ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့နေဖီအာနယ်ဆင်ကတော့ဒီနေ့ညပိုင်းမှာဗီယက်နမ်နိုင်ငံဘက်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်။မနက်ပိုင်းမော်တက်ကြီးဒီခံမှန်းချက်ကတော့တရိုင်းနိုင်တိုင်းဒေသကြီးမှနေရာအနှံ့ပြစကိုင်းတိုင်းဒေသကြီးထပ်ပိုင်းကိုရိုင်းဒေသကြီးရောင်းတိုင်းဒေသကြီးအီရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့နေပြီးတော့မန္တလေးတိုင်းဒေသကြီးမွန်တိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တွေမှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ကြောင်မော်တက်ကြုံလာပြီးနေပြီးတော့မကွေးတိုင်းဒေသကြီးနဲ့တရိုင်းနိုင်တိုင်းဒေသကြီးတွေမှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်
ရွှေရံနှုတ်ပြဖြစ်ပါတယ်။မြမပင်လေပြမြဝကျုံပေါ်မော်ဒမကွေမော်ဒရင်းနိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြဒီမှာတော့တစ်ခါတည်းရမိုးသက်လေပြနေကြရပြီ။လိုင်းတင်တဲ့ကနေလိုင်းကြည့်ပါမယ်။မိုးသက်လေပြကြရစင်မှာရေပြင်းမြေပြင်းနေပြီးဟာတနအိမ်ကိုမိုင်30ကနေ35မိုင်တိတိုက်ခတ်ပါမယ်။ကျမမပင်နေပြမှာလိုင်းတင်တဲ့ရှိပါမယ်။လိုင်းမြဟာမြဝကျုံပေါ်မော်ဒမကွေမော်ဒရင်းနိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြဒီမှာတော့6ပြီကနေ9ပြီကနေရခိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြဒီမှာတော့9ပြီကနေ9ပြီကရှိပါမယ်။နောက်မြတ်တော်ခံမှန်းကြပါတော့မိုးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကျိန်းတိုင်းတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့အနီးတစ်ဒွတ်ကတော့မနက်ပိုင်းမိုးတိုင်းကြီးကြီးခံမှန်းကြဟာမိုးတစ်ချိန်နဲ့ချိန်ထင်ကျုံရပါမယ်။ရွှေရံရံတို့ပြည်ဖြစ်ပါတယ်။ရောင်မြို့နယ်မြေတိုင်းတို့ကတော့မနက်ပိုင်းမိုးတိုင်းကြီးကြီးခံမှန်းကြဟာနေရာကွက်ကြောင်မိုးတိုင်းကျုံရပါမယ်။ရွှေရံရံတို့ရှင်းစင်ပြပါတယ်။မန္တလေးမြို့နယ်မြေတိုင်းတို့ကတော့မနက်ပိုင်းမိုးတိုင်းကြီးကြီးခံမှန်းကြဟာနေရာကွက်ကြောင်မိုးတိုင်းကျုံရပါမယ်။ရွှေရံရံတို့ပြည်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ25ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အရှေ့မြောက်ပိုင်းမှာတည်နေငယ်ဖြစ်ထွန်းနေပါတယ်။ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာမုတ်တုံနေအာသင်တဲ့ကနေအားကောင်းပြီးတော့ကျန်ဘင်္ဂလားပင်လယ်အပေါ်မှာမုတ်တုံနေအာသင်တဲ့ရှိပါမယ်။ထူးခြားတဲ့အခြေအနေကဒီနေ့မြန်မာစံတော်ချိန်3နာရီခွဲချိန်တိုက်ထွာချက်တွေရတော့တောင်တယောက်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ဆင်ဟာအနောက်ဘက်ကိုရွှေ့ရှာနေရှိပါတယ်။မနက်ပိုင်းမနက်ချိန်ကြီးကမှန်းချက်ကတော့သတင်းနိုင်တိုင်းဒေသကြီးမှာနေရာနှံ့ပြစကိုင်းတိုင်းဒေသကြီးထပ်ပိုင်းကိုရန်ဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာစိမ့်စိမ့်နေပြီးတော့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တွေမှာနေရာကျဉ်းကျဉ်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာကွက်ချမုန်တဆုံရပါမယ်ရွှေရံရံလို့ဖြစ်ပါတယ်မြမပင်လေပြည်မြဝကျုံပေါ်မော်ဒမကွေမွန်ဒရင်းနိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြည်မှာတော့တစ်ခါတည်းရမိုးသက်လေပြင်းနဲ့ကြာရောက်ပြီးတော့နိုင်တဲ့တင်းကနေနိုင်ကြည့်ပါမယ်မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်းလေပြင်းမြေပြင်းဟာတနအိမ်ကိုမိုင်30ကနေ35မိုင်တိတိုက်ခတ်နိုင်ပါတယ်ကျမမပင်လေပြည်မှာနိုင်တဲ့ရှိပါမယ်နိုင်မြဟာမြဝကျုံပေါ်မော်ဒမကွေမွန်ဒရင်းနိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြည်မှာတော့6ပြီကနေ9ပြီကနေရခိုင်ကင်မရာတက်ဆောင်တဲ့ကန်တော်ပင်လေပြည်မှာတော့9ပြီကနေ9ပြီကရှိပါမယ်နောက်နေ့အတွက်ခမ်းမန်းချက်ကတော့ဘူတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ဒိန်းနိုင်တိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးပေါ်ပါမယ်။မြေပြောင်းတဲ့အနေအထားအတွက်ကတော့မက်ဘာမင်းချင်းကြီးခမ်းမန်းချက်ဟာမွေးချိန်နှစ်ချိန်ထချုံရပါမယ်။ရွှေဟန်ရံလို့ဖြစ်ပါတယ်။ရောင်မျိုးနဲ့အနေအထားအတွက်ကတော့မက်ဘာမင်းချင်းကြီးခမ်းမန်းချက်ဟာနေရာကွက်ချမိုးထချုံရပါမယ်။ရွှေဟန်ရံလို့80ဖြစ်ပါတယ်။မန္တလေးမြို့နယ်အနေအထားအတွက်ကတော့မက်ဘာမင်းချင်းကြီးခမ်းမန်းချက်ဟာနေရာကွက်ချမိုးထချုံရပါမယ်။ရွှေဟန်ရံလို့ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးမှာဓာတ်ခုတ်လူရဲမှုတွေခက်ဆဲဆဲဖြစ်ပေါ်နေကြောင်းမျိုးကန်နေပြောတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးမြို့မှာကိုရပိုင်းတွင်မှာအုံဆုံးပဲဓာတ်ခုတ်လူရဲမှုတွေခက်ဆဲဆဲဖြစ်လာပြီးတော့တောင်းရက်တွင်မှာ6ကြိမ်ဓာတ်ခုတ်လူရဲမှုဖြစ်ပွားခဲ့တဲ့ကြောင်းမျိုးကန်တွေကဆိုပါရယ်။ပြည်ချင်းကုန်မြို့နယ်စက်မှုနယ်မြေရဲစခန်းဒီမှာအမြင့်မသိလူတစုကစိုင်းကယ်စင်းအမျိုးသားတအုပ်ကိုပစိမ့်နဲ့ခေါ်ပြီးတော့စိုင်းကယ်လူယူထွက်ပြေးမှုစက်တင်ဘာ22ရက်ကဖြစ်ပွားခဲ့ပါရယ်။မန္တလေးမှာဓာတ်ခုတ်လူရဲမှုတွေပြန့်ဖြစ်နေတဲ့ဓာတ်ခုတ်သတိပေးချင်တာပါ။အဲ့ဒီနေ့ကဖြစ်စင်မှာဆိုရင်တော့စိုင်းကယ်နဲ့တယောက်တည်းထွက်လာတာကိုလူလေးယောက်ကပစိမ့်နဲ့ထွက်ပေါ်ပြီးလူတာခေါင်းရောလက်တွေမှာပါခုတ်ရရနဲ့လေလို့ဒေသခံပရိသတ်သမားကဆိုပါတယ်။မန္တလေးမှာနေကင်းကြောင်တော့အချိန်မှတော့ဓာတ်ခုတ်ပစ္စည်းလူရဲမှုတွေခက်ဆိတ်ဆိတ်ဖြစ်လာနေတာဖြစ်ပြီးလုံခြုံရေးကိုတတိထားနေရတဲ့အကြောင်းမျိုးကန်တွေကဆိုပါတယ်။အဲ့ဒီနေ့က62လမ်းအစင်းမြေရေစကန်နာမှာတစ်ခါဖြစ်သေးတဲ့ဆိုင်ကယ်ဆီးလာတာကိုဓာတ်နဲ့ခုတ်တာလူကတော့လွတ်တယ်ဆိုင်ကယ်တော့ပါသွားတယ်လို့ဆိုပါတယ်။ဒါပြင်စက်တင်ဘာလ22ရက်ကလည်းချမ်းမြသာစီမြို့နယ်ကံတော်ကြီးကံပလန်နယ်မဟာအောင်မြင်မြို့နယ်38လမ်းနဲ့85လမ်းနဲ့86လမ်းကြားမှာဓာတ်ခုတ်လူရဲမှုတစ်ကြိမ်စီဖြစ်ပွားခဲ့ပါတယ်။စက်တင်ဘာလ22ရက်ကနေ24ရက်နေ့အထိ3ရက်အတွင်းမှာဓာတ်ခုတ်လူရဲမှု6ကြိမ်ဖြစ်ပွားခဲ့တဲ့ကြောင်းဒေသခံတွေကဆိုပါတယ်။မန္တလေးမြို့မှာအဲ့ဒီလိုအုံဆုံးပဲလူရဲမှုတွေတများတိုက်မှုတွေများပြားလာလာဖြစ်ပြီးတော့သွားရည်လာရင်များစွာအခက်အခဲကြုံနေရတဲ့ကြောင့်မျိုးကန်ဒီပြည်သူတွေကဆိုပါတယ်။ဓာတ်ခုတ်လူရဲမှုတွေဒီရက်ပိုင်းပြန်ပြီးသတိထားမိတယ်။တရက်ကို2ကြိမ်တချို့ရက်တွေမှာ2ကြိမ်ထက်မကဘူးပေါ်ပေါ်တင်းတင်းကိုလူနေကြတာ။နေမြေလိုက်အပိုင်စားပေးထားတာတော့မှတ်ရတယ်လို့မန္တလေးမျိုးကန်ကမှတ်ချက်ပြုပါတယ်။အခုလိုခက်ဆဲဆဲဖြစ်ပွားနေတဲ့ဓာတ်ခုတ်လူရဲမှုတွေအပြင်အတင့်ရဲစွာရောင်းဝယ်လုကန်လာနေကြတဲ့မျိုးရဲစေဝါနဲ့လောင်းစားဝိုင်းတွေကိုလည်းထိထိရောက်ကြိုက်တွေတင်းတဲ့ကြောင့်မျိုးနေလူလူကဆိုပါတယ်။